ဝိုင်းရင်နုပညာရှင်တယောက်ဖြစ်တဲ့စိုးမြတ်သူသားကတော့မြန်မာနိုင်ငံရဲ့အောင်မြင်ဆုံးနုပညာရှင်တွေထဲမှာတယောက်ပါဝင်ဖြစ်ပြီးပါဝင်တရုတ်ဆောင်တဲ့ဇယုတ်တိုင်းကိုလည်းအကောင်းဆုံးကြိုးစားတရုတ်ဆောင်လည်းရှိနေတဲ့ပြည်သူ့ချစ်နုပညာရှင်တယောက်ဖြစ်ပါတယ်အကယ်ဒမီဆုတွေကိုလည်းသိမ့်ပိုက်ထားနိုင်တဲ့သူမကတော့လူချစ်လူခင်ပေါ်များပြီးပရိသတ်တွေရဲ့တခဲနဲ့အားပေးမှုကိုလည်းရရှိထားသူတယောက်ဖြစ်ပါတယ်ပရိသတ်တွေကချစ်စနှုန်းနဲ့မာကြီးသိုးလို့ခေါ်ကြတဲ့သူမကတော့အပြုံးချွတ်ချိုလေးတွေကိုပိုင်ဆိုင်ထားပြီးအားလက်တဲ့အချိန်လေးတွေမှာမိုဘိုင်းလက်ဂျန်ဂိမ်းကိုဆွဲဆွဲမြဲမြဲဆောတဲ့အနုပညာရှင်တယောက်ပဲဖြစ်ပါတယ်။မာဂျီဆိုကတော့မြန်မာနိုင်ငံမိုဘိုင်းလက်ဂျန်အသင်းဖြစ်တဲ့ Burmese Cele ရဲ့အမာခံပြည်သက်တယောက်ဖြစ်ပြီး PG ကစားသမားတွေနဲ့တွေ့ဆုံခဲ့တဲ့ကဂိမ်းနေလေအတူဆော်ကစားခဲ့တည်တာဖြစ်ပါတယ်။သူမကတော့ယခုနိုင်ငံခြားမှာရှင်ပြိုင်နေတဲ့ BG အသေးကိုအားကျုံးမှန်တာအားပေးရင်းနဲ့အားမလို့အားမရဖြစ်ကတာဝါချိုးဖို့ပြောနေခဲ့တာဖြစ်ပါတယ်။ဘေးကလူတွေနဲ့အတူရှူတင်မှာအားရပါရအပေးနေတဲ့မာကြီးဆုရဲ့ဗီဒီယိုဖိုင်လေးဟာပရိသတ်တွေကိုအချစ်တွေပူစေခဲ့ပါတယ်။လက်ရှိမှာဘာမီစကိုတင်ဟောင်းအင်ဒိုနီးရှားအာဂျူဟိုရှိအသင်းကိုနိုင်ယူပြီးဖိုင်နယ်ကိုတက်ရောက်သွားပြီလည်းဖြစ်ပါတယ်။မြန်မာနိုင်ငံကိုစားပြုဘာမီစကိုတင်နေတဲ့ M2 World Championship ပြိုင်ပွဲကြီးမှာချန်ပီယံစုကြီးကိုတင်ပတ်ပြီးအမိမြန်မာနိုင်ငံကိုပြန်လာနိုင်ပါသေးလို့စုမုံကောင်တောင်းပေးလိုက်ပါတယ်ခင်ဗျာ။ဒီလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးတွေကိုနေ့စဉ်သိရှိခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel တွေကို subscribe လုပ်ထားနိုင်ပါတယ်။အားလုံးပဲမင်္ဂလာရှိတဲ့နေ့ရက်ကလေးကိုပိုင်ဆိုင်နိုင်ကြပါသည်။